ဟုတ်ကဲ့ GBH Labs ကနေကြိုဆိုပါရစေ setup guide တွေကရိုးနေပြီဒီမျိုးလေးစမ်းကြည့်လိုက်အောင်ကျွန်တော်တို့ setup guide လို့ပြောလိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့က PC ပုံးနေကြီးပဲဆင်နေကြတာများတယ်ဒီနေ့မှာတော့အဲ့လိုမျိုးမဟုတ်ဘဲနဲ့နည်းနည်းလေးထူးခြားပြီးလုပ်မယ်ပေါ့နော်ကျွန်တော်တို့ဒီနေ့ setup guide မှာ PC ပါမယ်ပြောလို့ရှိရင် monitor ရွေးချယ်မှုပါမယ် keyboard ပါမယ် mouse ပါမယ်ခုံပါမယ်စပွဲပါမယ်ဟုတ်ပါတယ်ခုံနေစပွဲတွေပါပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကောင်းမွန်တဲ့ PC experience တစ်ခုကိုရဖို့ဆိုလို့ရှိရင်ကိုယ့်ရဲ့ set ထဲမှာ RTX 2080 Ti ပဲထည့်ထားကိုယ့် i9 နေပဲထည့်ထားထိုင်နေတဲ့ခုံထိုင်နေတဲ့စပွဲကအဆင်မပြေလို့ရှိရင် ergonomics ကလုံးဝအဆင်ပြေနိုင်မှာမဟုတ်ဘူးအဲ့ဒါကြောင့်မို့လို့ကျွန်တော်တို့ဒီနေ့မှာ DxRacer ရဲ့ next ထိုင်ခုံရဲ့ DxRacer ရဲ့စပွဲလေးတွေပါတခါလေးပေါင်းပြီးတော့ထည့်ပေးထားတယ်ဆိုတော့ကျွန်တော်တို့ဒီနေ့ setup ကဘယ်လောက်ကြာမှာလဲပေါ့နော်အစအဆုံးအကုန်လုံးအပြီးအစီးပေါ့နော်ကျွန်တော်တို့ keyboard တွေ mouse တွေကအစအထက်က component တွေကအဆုံးစပွဲတွေထိုင်ခုံတွေပါအပါအဝင်ကိုစုစုပေါင်း30အောင်နေရမှာပါဆိုတော့သုံးထားတဲ့ပစ္စည်းလေးတွေကိုကျွန်တော်တို့ရှင်းကြည့်လိုက်အောင်ဆိုကျွန်တော်ဒီနေ့ setup guide က 1080p 144Hz gaming setup ကိုဦးစားပေးထားတာအဲဒါကြောင့်မို့လို့ monitor အနေနဲ့ Philips ရဲ့ Momentum 24inch 144Hz FreeSync ပါပြီးသား curve monitor လေးကိုသုံးပေးထားပါတယ်ကျွန်တော်တို့ GPU အနေနဲ့က Colorful ရဲ့ GTX 1650 Super ကိုသုံးပေးထားတယ် motherboard အနေနဲ့က Colorful ရဲ့ H310ME V21 ကိုသုံးပေးထားမယ် CPU အနေနဲ့ကတော့ထုံးစံတိုင်းပဲ Core i5 Core Layer F အဲ့ဒါကိုမှကျွန်တော်တို့ solid state drive အနေနဲ့ Colorful ရဲ့ 240 kit ထည့်ပေးထားမယ် RAM အနေနဲ့က 8GB 2666 MHz Vengeance LPX RAM ကိုထည့်ပေးထားတယ်နောက်ထပ်ထပ်ဆိုင်ချင်တယ်ဆိုလို့ရှိရင်လည်း 8GB တစ်ချောင်းထပ်ဆိုင်လို့ရတယ်ပတ်စံပေါ်တဲ့ချိန်ပေါ့နော်ပြီးတော့လို့ရှိရင်ကျွန်တော်တို့ SSD နဲ့မလောက်ဘူးဆိုလို့ရှိရင် hard disk ကိုလည်း 1TB ကြီးထည့်ပေးထားတယ် data တွေပါတယ်ထည့်လို့ရတယ် game ထည့်လို့ရတယ်အဲ့ဒါတွေအကုန်လုံးကိုကျွန်တော်တို့ power supply အနေနဲ့မှာတော့ Seasonic ရဲ့S12 500 80+ bronze power supply ကိုသုံးပေးထားတယ်ဆိုတော့ power supply မှာထုံးစံတိုင်းပဲအများကြီးရှည်သာခိုးလို့မကောင်းတဲ့အတွက်ကျွန်တော်တို့ 80+ ကိုတော့မရရအောင်ထည့်ပေးထားတယ်ဆိုတော့ကျွန်တော်တို့ CPU ရဲ့ cooling အတွက်ကတော့ ID cooling ရဲ့ဒီ RGB PWM fan လေးကိုထည့်ပေးထားတယ် keyboard တွေ mouse တွေကတော့ကျွန်တော်တို့ budget series ဖြစ်တဲ့အတွက်ကျွန်တော်တို့ RK ကိုပဲစုံလိုက်ထည့်ပေးထားတယ် headset ဘိုင်းမှာကျတော့ brand လေးဖြစ်ရမယ်သိလေ quality မညံ့ရဘူးဆိုတော့ကျွန်တော်တို့ဒီမှာ HyperX sticker လေးကိုထည့်ပေးထားတယ်Okay ဆိုတော့ခင်ဗျားတို့ရောဒီ setup လေးကိုဘယ်လိုမြင်လဲဘယ်နေရာမှာဒီတက်ပိုကောင်းနေတယ်လို့ထင်လဲခင်ဗျားတို့သာဆိုလို့ရှိရင်ရောကျွန်တော်တို့ဒီနေ့ပြောလိုက်တဲ့အထဲမှာဘယ်ဟာကိုအစားထိုးပြီးတော့သုံးပြလိုက်မယ်လို့ထင်လဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလာလို့ရပါတယ်နောက်နေ့မှတွေ့တော့